င်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မစစ်စတင်လူစီယာတနအောင်ကနှုတ်ခွန်းဆက်ပါရရှင်မတီးလက်ဆောင်ကနာကိုကျွန်တော်ဂျွန်ဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့ဂျွန်လာ28ရက်နေ့မှာကြက်ရောက်တဲ့မွေးနေ့ရှင်များကတော့ဖြူမြို့မှာစံထွန်ဦးပဲခူးမြို့မှာမန်မျိုးပပထွန်တာရန်မှာမောင်အိုက်အုတ်တောင်ပြင်းဝင်မှာမိုင်ဖေလင်းရှန်ပြင်းလင်မှာဂျီရက်ပေါ်ထက်လွင်ဖြိုးပြင်းလင်မှာပဲတက်တက်လှိုင်းရံပြဲမြို့နယ်ရပတင်ရွာမှမတ်လူလူလွင်ရံပြဲမြို့နယ်မှာပဲမေဇွန်ညိုရန်ကုန်စိန်ဖရန်စစ်ကျောင်းမှမောင်မာတင်ရန်ကုန်စိန်ဖရန်စစ်ကျောင်းမှပဲရောအောင်လှိန်တို့ပဲဖြစ်ပါတယ်ဒီကနေ့ဂျွန်လာ28ရက်နေ့မှာကြက်ရောက်တဲ့မွေးနေ့ရှင်များကြည့်ရှုနာစဉ်အားပေးနေသူများတောင်းဆိုထားကြသူများအားလုံးပေါ့အဖဖရာသခင်ရဲ့ကောင်းကြီးတော်များစားတဲ့ဘူတို့၍ခံစားရပါသေးကြောင်းအရှတ်သမတရားမြမဝိုင်းအစီအစဉ်မှာဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျွန်ဝင်းစော်ထွန်းကနေစုမုံကောင်တောင်ပေရင်တည်တန်ရှင်ဆိုင်းအောင်ထီကန်တီဆိုထားတဲ့အချစ်မျှဝေပါဆိုတဲ့ဓမ္မတခြင်းကိုတင်ဆက်ပေးလိုက်ပါတယ်ไปใส่เนียเมเมื่อ
ချွေလွဲ့သွားသောကာဆာနီသူရဲကောင်းများတွေ့စူတောင်းမြတ်တာငင်းချမ်း၏အရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်တို့၏အမိမြမာနိုင်ငံတော်ကြီးကိုအမြန်ဆုံးငင်းချမ်းတရားမူရရှိစေပြီးတရားမျှတစေတော်မူပါငင်းချမ်း၏တွင်တိုက်ပွဲဝင်ရင်ချွေလွဲ့သွားခဲ့ကြသောအာဇာနည်သူရဲကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည်ချီးမွမ်းကြပါသည်ကျေးဇူးတင်ကြပါသည်အများပြည်သူငင်းချမ်းရေးတွင်ရှေ့တန်းမှကြိုးစားပေးခဲ့ကြသောရင်းရင်သောနှလုံးလာပိုက်ရှင်များ၏ဝိညာဉ်များကိုတည်တည်ရတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများရိုးရာယဉ်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရှိမှန်ချက်ပြတ်သားသောဥတီချက်များဖြင့်အတူရှင်တွဲကကျူပန်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေညီအကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအားဖြင့်မြမပြည်ကြီးကိုတန်ဆင်စီတော်မူပါစီကျော်ပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအားဖြင့်အမောင်တဲမှကျင်းလင်းရှောက်လန်းနေသောအပြစ်သားများစိတ်နှလုံးတင်းမာခက်ချမ်းနေသူများအတိမြင်အမောင်ဖုံးလွှမ်း၍ရစ်စဲချမ်းကြုံနေကြသူများပြည်သူများကောင်းစားရေးကိုမလိုလားသောနှက်ဆိုး၏နောက်လိုက်ကြီးကြုံများအားလုံးကိုစီကျော်တန့်စင်ပေတော်မူပါပြုပြင်ပြောင်းလဲပေတော်မူပါမိသည့်လောကီအာဏာများမတည်မြဲကြောင်းသူတို့အားသိရှိစေတော်မူပါအာဇာနည်တို့၏အသွေးသည်အချီနီးမဖြစ်စေပဲတနည်းသောအချိန်၌အောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအဖျင်းစီကြိုးချင်းခံယူခဲ့ကြတော့ကိုရောရှင်၏ဒါသမီများကိုကိုရော၏ကောင်းငယ်နိုင်ငံတော်၌လည်းခုံပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့ရက်၌စစ်မှန်သောငြိမ်းချမ်းမှုတည်ရှိရာကောင်းငင်ရွှေပြည်တော်ဝယ်အာဆာနီသူရဲကောင်းများနှင့်ပြန်လည်စုံစည်းနိုင်ကြပြီးခုံပြုတ်ချင်းမွန်နိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတတ်မှု၏နေမင်းဖြစ်သောကိုရောရှက်ထံတပည့်တော်တို့တောင်းဆောင်အတနာခံကြပါသည်ဖြစ်အာမင်မေဆွေတို့ဒီကနေ့ကြားနာရတဲ့တရားတော်မှာသခင်ခရစ်တော်ကပရောဖက်အတုတွေကိုတတိထားဖို့တတိပေးနေတယ်အပြင်မှာတော့သိုးတငယ်လိုဖြူစင်ပြဟန်ဆောင်ပြအတွင်းစိတ်ထဲမှာငန်းငန်းတက်စာလောင်နေတဲ့မြေခွေးလိုစားတော့ဖို့ချောင်းနေတဲ့သူတွေကိုတတိထားပါတဲ့ခေါင်းဆောင်လုပ်တဲ့သူတွေဦးစီးဦးဆောင်ပြုတဲ့သူတွေအစပိုင်းမှာတော့လူတွေရဲ့ယုံကြည်မှုရဖို့ရိုးသားသလိုလိုတကယ်ပဲဖြူစင်တယ်လို့လို့မာနကင်းမဲ့သူလို့လို့ဟန်ဆောင်မှုတွေနဲ့ဖုံးကွယ်ထားတဲ့ပရောဖက်အတုတွေလို့ဘာသာရေးကောင်းဆောင်အတုတွေကိုယ်အတွက်ပဲကြည်ပြီးကိုယ့်အိတ်ထဲထဲကိုလုပ်နေတဲ့လူမှုကူညီကယ်ဆယ်ရေးအမိခံအဖွဲ့ကောင်းဆောင်နေအများအကျိုးအတွက်ပါတိုင်းပြည်အကျိုးအတွက်ပါဆိုပြီးသူ့ကိုယ်ကျိုးအတွက်အများပြည်သူကိုချနှင်းနေတဲ့နိုင်ငံရေးကောင်းဆောင်အတုတွေဒီလူတွေကိုတည်ထားဖို့လက်မခံဖို့သခင်ခရစ်တော်တည်ပေးနေတယ်အတွင်းစိတ်ကောက်ကျစ်တဲ့သူလောဘရမက်ကြီးသူမနာလိုစိတ်ပြင်းထန်သူယုံမာသူတွေဟာကျွန်တော်တို့ဗမာစကားပုံလိုပဲကြောင်ကြကြရေမငုတ်နိုင်ဘူးအချိန်တိုင်းဇာတိပြလာကြတယ်မကောင်းတဲ့ဗီဇကဖြစ်လာတဲ့အတွက်မကောင်းတဲ့အသီးပဲတီးလာတယ်အချိန်တန်လို့လူတွေရဲ့ယုံကြည်မှုရလာရင်အာနာပါဝါပြကျင်လာတယ်ကြောသောထင်ရှားမှုတွေရလာရင်ဗီဇမကောင်းတဲ့သူတွေဟာသူ့အကျိုးကိုရဖို့စတင်ဖော်ဆောင်တော့တာပဲသူ့အတွက်သူရဖို့မယိုးမသားမတမာနီးတွေတုံးလာကြတယ်ဘာသာရေးကောင်းဆောင်နေလူတွေကိုတော့လောကတမန်မှုတွေကင်းကြပါဆိုတဲ့ဘာသာရေးကောင်းဆောင်နေကာကောင်းစားကြီးစီးအိမ်ကောင်းစားပိုင်ဆိုင်အဲ့လိုကောင်းဆောင်နေတွေ့ဘူးကြတယ်မဟုတ်လား
လူမှုကယ်ဆယ်ရေးလှုပ်တာပါဆိုပြီးဆင်းရဲတဲ့နိုင်ငံမှာနိုင်ငံတကာအဆင့်မီသူများလှူထားတဲ့အလူငွေတွေကနေလာစားဆိုပြီးဖြတ်ယူနေကြတဲ့နာမည်ကောင်းတက်လှုပ်ရှားကောင်းဆောင်တွေတွေ့ဘူးကြတယ်မဟုတ်လားတိုင်းပြည်နဲ့ပြည်သူလူထုအတွက်ပါဆိုပြီးဘီလီယံချီပြီးချမ်းသာသွားကြတဲ့နိုင်ငံရေးကောင်းဆောင်တွေတွေ့ဘူးကြတယ်မဟုတ်လားမကောင်းတဲ့အပင်ကမကောင်းတဲ့အသီးတွေတီးလာတာပါပဲကောင်းတဲ့အပင်ကတော့ဘယ်တော့မှမကောင်းတဲ့အသီးမတီးနိုင်ဘူးကောင်းတဲ့မျိုးစိတ်မှန်တယ်အပင်တန်တယ်ပတ်ဝန်းကျင်ကောင်းမှရှင်သန်ကြီးထွားခွင့်ရကြတဲ့သူတွေဒီပုဂ္ဂိုလ်တွေဟာတိတ်ခါတရားကိုခြင်းတရားအမှန်တရားစတဲ့ပါရမီတွေနဲ့တီးခတ်နိုင်ခြင်းအမှန်တရားမျှတမှုအတွက်အရာရာကိုစွန့်တော့ရဲသူတွေအနစ်နာခံရဲသူတွေသူတို့ကိုယ်၌ကကိုခြင်းတရားသိက္ခာကိုတန်ဖိုးထားပညာသတိရှိသူတွေဟာအများအကျိုးအတွက်ကောင်းတဲ့အသီးတွေကိုတီးပေးကြတာကျွန်တော်တို့ဘဝမှာတွေ့မြင်ကြပူပါပါဓမ္မမိတ်ဆွေသင်ကရောဘယ်လိုအသီးမျိုးတွေတီးနေသလဲဘယ်လိုလူစားမျိုးလဲဆိုတာကိုအာမနာတန်းဝေဖန်ကြည့်ပါအချိန်ရှိသေးတယ်ကောင်းတဲ့သူလားမကောင်းတဲ့သူလားအချိန်တစ်ခုလောက်ပေါင်းကြည့်စကားပြောကြည့်ရင်သူ့ရဲ့အပြုမူပြောဆိုနေတိုင်းစိတ်နေစိတ်ထားကနေကောင်းတဲ့အသီးတီးမဲ့လူလားမကောင်းတဲ့အသီးတီးမဲ့လူလားဆိုတာအချိန်တိုင်းခွဲခြားလို့ရတယ်ဓမ္မမိတ်ဆွေဒီကနေ့သတိထားပါရှင်မတေဦးရဲ့ကျမ်းစာနောက်ဆုံးစာကြောင်းလေးကကျွန်တော်တို့ကို warning the deep pain နေတယ်။ကောင်းသောအသီးမသီးသောအပင်မှန်သည်မြကိုခုတ်လဲပြီးမိတဲ့ကိုပြစ်ချခြင်းခံရမယ်တဲ့။ဓမ္မမိတ်ဆွေပေါင်းကိုစိတ်နှပြချမ်းမှချမ်းသာတော်မူကြပါစေ။အားလုံးပဲမင်္ဂလာပါ။ဒီကနေ့တိတိကေဟာစီစဉ်တဲ့ကလူငယ်ကဏ္ဍအနေနဲ့အစ်စ်အမှန်တန်ရှင်တန်းမဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးချင်ပါတယ်။ကိုနေတဲ့တလို့နေထိုင်ပါလို့ပြောလိုက်တယ်ဆိုလို့ရှိရင်ဖြစ်တလို့နေထိုင်ရမယ်လို့ဆိုလိုတာမဟုတ်ပါဘူး။ကိုကိုစိတ်ဒုက္ခရောက်စီပြီးခက်မမီတော့တဲ့ဘောင်ဒီထဲကနေရုန်းထွက်နိုင်ခြင်းပဲဖြစ်ပါတယ်။ကိုတခြားသူတွေနဲ့တူအောင်မကြိုးစားတော့ပဲ။ကိုရဲ့ဖြစ်တည်မှုအတန်းရှင်တန်းခြင်းဖြစ်ပါတယ်။ဘဝမှာပျော်ရွှင်ဖို့အကောင်းမြင်ဖို့လိုပါတယ်။ဒုဗိမဲ့လို့လေအစ်စ်အမှန်တန်ရှင်တန်းနိုင်ခြင်းကမှပူပြီးကျမတို့တဦးစီရဲ့ဘဝကိုကျေနပ်ဖို့ကောင်းတယ်ဆိုတာကိုပြောပြချင်ပါတယ်။ကိုဘဝကိုအစ်စ်အမှန်တန်ရှင်တန်ဖို့ဘလို့အချက်တွေတည်ထားတင်တယ်လဲဆိုရင်နံပါတ်1အနေနဲ့လူတိုင်းကျေနပ်အောင်မနေပါနဲ့။လူတိုင်းကျေနပ်အောင်ကြိုးစားတဲ့သူတွေရှိပါတယ်။သူတို့တွေဟာသူတို့ပေါင်းသင်းနေတဲ့သူတွေသူတို့ကိုစိတ်ဆိုးသွားမှာကိုကြောက်တတ်ပါတယ်။လူတွေတဘောကြအောင်နေထိုင်ကြပါတယ်။ဒီလိုနေထိုင်ရင်းကနေနောက်ဆုံးမှာကိုဘဝကိုပျောက်ဆုံးလာတတ်ပါတယ်။ကိုလုံးချင်တာတွေကိုဖြစ်ချင်တာတွေကိုရဲ့ခံစားချက်တွေကိုလဲလူရှူလာတတ်ပါတယ်လူတိုင်းမှာမတူညီတဲ့အခက်အခဲကိုစီရှိကြပါတယ်ကိုလုံးနိုင်တဲ့အရာတွေရှိတယ်လို့ကိုမလုံးနိုင်တဲ့အရာတွေလည်းရှိပါတယ်ဒါကိုနားလည်ပေးနိုင်တဲ့လူတွေရှိတယ်လို့နားမလည်နိုင်တဲ့လူတွေလည်းရှိတတ်ပါတယ်နားလည်မှုမပေးနိုင်တဲ့လူတွေနဲ့တွေ့တဲ့အခါမှာသူတို့စိတ်ကြည်နဲ့အောင်လိုက်လုံနေလို့အဆင်မပြေပါဘူးဒီအရာတွေကိုကြော်လာဖို့ဆိုရင်လူတွေနဲ့ပတ်သက်ပြီးစီလေးပေါင်လေးတွေထားသင့်ထားရပါလိမ့်မယ်တချို့တွေမှာအမျက်တနှိုးထားတဲ့အရာတွေရှိပါတယ်အဲ့ဒီအရာတွေနဲ့ပတ်သက်လာရင်လုံးဝအထီးခိုက်မခံကြပါဘူးကို့မှာလည်းအမျက်တနှိုးထားတဲ့အရာတွေတက်မှတ်ထားသင့်ပါတယ်ကိုအမြတ်တနိုးထားတဲ့အရာကကိုကိုယ်တိုင်ဖြစ်လို့လဲရပါတယ်ကိုရဲ့ကိုကျင့်တရားလဲဖြစ်နိုင်ပါတယ်တချို့ဆိုရင်ကိုရဲ့မိဘကိုရဲ့မိသားစုကိုရဲ့လက်သွဲဖော်အမျိုးမျိုးထားလို့ရပါတယ်ဘလို့အချက်မျိုးဆိုရင်မကူညီနိုင်ဘူးဘလို့လူမျိုးဆိုရင်ခက်ကင်းကင်းနေမယ်ကိုကျင့်တရားကိုထိခိုက်စေမဲ့အရာမျိုးဆိုရင်မလုပ်ပေးနိုင်ဘူးဒီလိုအရာမျိုးတွေနဲ့ပတ်သက်လာရင်ငင်းပယ်နိုင်ရပါမယ်။ကိုကဘလို့ပုံစံမျိုးကို့မှာဘလို့ရည်ရချက်တွေရှိတယ်။ကို့ရဲ့စိတ်တဘောထားကဘလို့ရှိတယ်ဆိုတာမျိုးကိုပေါ်လွင်အောင်နေတတ်ဖို့လိုပါတယ်။ဒါကြောင့်ကို့ရဲ့အမျက်တနှိုးထားတဲ့အရာအထီးကိတ်မခံတဲ့အချက်တွေကိုတတ်မှတ်တင်ပါတယ်။ဒါအပြင်တစ်ဖက်သက်မဆန်တဲ့ဘောင်နေစည်းတွေဖြစ်ဖို့လိုပါတယ်။ဒါတွေနဲ့ပတ်သက်လာရင်လူတွေကကို့အပေါ်မှာမုံသွားရင်လည်းကြည်ကြည်နက်နက်ကြည်လက်ခံလို့ရတယ်ဆိုတာမျိုးပဲဖြစ်ပါတယ်။သူတို့ဘက်ကစိတ်ဆိုးပြီးကို့ကိုမခေါ်နိုင်မပြောနိုင်ဖြစ်သွားတယ်ဆိုရင်တောင်မှကျမတို့တဦးစီကလက်ခံနိုင်ရပါမယ်။
နမတ်နှစ်အနေနဲ့ကတော့လူတွေဘလို့မြင်မလဲဆိုတာကိုအယံဂယုမဆိုင်ပါနဲ့လူတွေကကိုယ့်ကိုမြင်တဲ့အမြင်တွေကိုလိုက်ပြီးဂယုဆိုင်နေရင်အမြဲတမ်းသူတို့ရဲ့အကျဉ်းသားဖြစ်နေလိမ့်မယ်လို့လောင်စုကတော့ဆိုထားပါတယ်ကိုယ့်ကိုတော်တယ်လို့ထင်နေတဲ့လူတွေရှိနိုင်တယ်လို့ကိုယ့်ကိုညံ့တယ်လို့ထင်တဲ့လူတွေလည်းရှိတတ်ပါတယ်အထင်ကြီးတဲ့လူတွေရှိတယ်လို့အထင်သေးတဲ့လူတွေလည်းရှိပါတယ်ကိုယ့်ကိုချစ်တဲ့သူရှိတယ်လို့မနာလိုတဲ့လူလည်းရှိနိုင်ပါတယ်ဒါတွေကိုလိုက်ပြီးခံစားနေလို့မရပါဘူးတကယ်တော့လူတွေဘလို့မြင်တယ်လဲဆိုတာကသူတို့ကိစ္စပါကိုကဘလောက်ကောင်းအောင်နေနေကိုကိုမကြိုက်တဲ့လူကရှိကိုရှိပါတယ်လူတွေကကိုအပေါ်ဘလို့မြင်တယ်လဲဆိုတာကသူတို့ရဲ့ကိစ္စပါကိုဘလို့မြင်တယ်လဲဆိုတာကတော့ကိုကိစ္စပဲဖြစ်ပါတယ်လူတွေဘလို့မြင်နေတယ်လဲဆိုတာကိုတွေးပြီးကြောက်ကြတဲ့လူတွေရှိတယ်လို့လူတွေရဲ့အမြင်ကိုခံစားနေတဲ့လူတွေလည်းရှိပါတယ်တချို့ကတော့ဘသူတွေဘလို့မြင်မြင်ဂယုမဆိုင်ဘူးဆိုပြီးပြောတတ်ပါတယ်တဖက်လူကအထင်သေးအမြင်သေးနဲ့လာကြည့်ရင်ကိုအတင်းကိုပြောနေရင်ပြန်ပြီးရွေးတတ်တဲ့သူတွေရှိပါတယ်ဒေါသလည်းဖြစ်လာပြီးခံစားချက်တွေအများများပြီးတုံ့ပြန်တတ်ပါတယ်။ဗဇက်ကလည်းပြောလိုက်ပါသေးတယ်။ဂယုမဆိုင်ဘူးဆိုပြီးတကယ်တော့သူများရဲ့အမြင်ကိုခေါင်းထဲထည့်ပြီးဒေါသတွေထွက်နေခြင်းဖြစ်ပါတယ်။ဂယုမဆိုင်ဘူးဆိုတာကဘသူဘလို့မြင်မြင်ခေါင်းထဲကိုမထည့်တာမျိုးပါ။လိုက်ပြီးမခံစားနေတာမျိုးပါ။လူတွေဘလို့မြင်မြင်ဘဝမှာကိုနေတတ်တယ်လို့နေဘူး။ကိုကိုယ်တိုင်ကတန်ဖိုးရှိအောင်နေဖို့လိုပါတယ်။ကိုကျင့်တရားကောင်းနေဖို့လိုပါတယ်။တက်တက်ရရနဲ့ယုံကြည်မှုရှိရှိနေတတ်ရပါလိမ့်မယ်။ကိုယ့်ရဲ့အစ်စ်အမှန်တိုင်းမဖုံးကွယ်ဘဲနေထိုင်ရဖို့လိုအပ်ပါကြောင်းသင်ဆက်ပေးလိုက်ရပါတယ်ရှင်။အားလုံးပဲကျမ်းမာပျော်ရွှင်ပြီးလုံခြုံအေးချမ်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်။ကျမကတော့ Sister Regina မမခိုင်ပါ။လက်ထက်၌တပ်ဖြတ်ခံရသူများအားကမ္ဘောဒီးယားကက်သလစ်ဘာသာသူများတတိယဆူတောင်းပေးချခြင်းတည်းကမ္ဘောဒီးယားနိုင်ငံမှာကက်သလစ်ဘာသာသူများဟာ1980ခုနှစ်ဝင်းကျင်ပေါ်လ်ပေါ့ရဲ့ခမာနီလက်ထက်မှာကွပ်မျက်ခံခဲ့ရတဲ့ကက်သလစ်ဘာသာသူများပုံတော်ကြီးများသူတော်စင်များအားတတိယဆူတောင်းပေးခဲ့ကြပါတယ်ဒီအောင်မေတတိယပူဇော်တဲ့မစ္စတာတရော်မာတန်ကရော့ခရိုင်ကမ္ပွန်သောမားဆရာတော်ကြီးများရန်တော်များသူတော်စင်အမျိုးသားအမျိုးသမီးများကက်သလစ်ဘာသာသူများပါဝင်ပူဇော်ခဲ့ကြတာဖြစ်ပါတယ်ခမာနီအုပ်ချုပ်စင်ကတပ်ဖြတ်ခံရတဲ့ရဟန်းသူတော်စင်ဘာသာသူစုစုပေါင်းဟာ3000ကျော်ရှိခဲ့တယ်လို့ဆိုပါတယ်ကမ္ဘောဒီးယားနိုင်ငံအတွင်းပုံရံမကြီးမှာခန့်အပ်ထားတဲ့ပြင်သစ်သာသနာပြုအသင်းဝင်ဖွန်ဖန်မျိုးရဲ့သာသနာတာဝန်ခံဆရာတော်ကြီးအော်လီဗီယာကဒီဓမ္မအာဇာနည်ကြီးများရဲ့စံပြုထိုက်တဲ့သက်သေများဟာကမ္ဘောဒီးယားကက်သလစ်ဘာသာသူတို့အားလမ်းပြပေးနေကြောင်းကမ္ဘောဒီးယားနိုင်ငံမှာကက်သလစ်သာသနာဟာခမာနီစနစ်ပြည့်ပြုံးပြီးမှတဖန်ပြန်လည်မွေးဖွားရှင်သန်လာခဲ့ရတဲ့အတွက်သာသနာနဲ့အသစ်လို့ခေါ်ဆိုနိုင်ကြောင်းခမာနီစနစ်ဟာအမြင့်ပြည့်ချီးမွမ်းရန်မြည်လန်းကြိုးစားခဲ့ရကြောင်းယခုအခါကက်သလစ်ဘာသာသူ2000-3000ရှိကြောင်းသခင်ဟာသူ့ရဲ့သာသနာကိုစွန့်ပြစ်မထားကြောင်းကျွန်တော်တို့ဟာအနာကက်ကိုအစင်မြော်တွေးလျက်ရှိကြောင်းဖြင့်မိစားတရားအတွက်မှဟောကြားခဲ့တာဖြစ်ပါတယ်။ကိုမြင့်ခံခဲ့ရတဲ့ကက်သလစ်ဓမ္မအာဇာနည်ကြီးများအတွေ့အောင်းမေဂုံပြုပြီးပူဇော်တဲ့မိစားတရားမှာဗတ်တန်ပန်သာသနာပိုင်ဆရာတော်ကြီးအန်ရစ်ကွန်ပွန်ချန်သာသနာပိုင်ဆရာတော်ကြီးအီရဆွန်ဟန်ဂလီရိုလေမိစားတရားတော်ကိုအတူတူကပူဇော်ခဲ့ကြပါတယ်။ခမာနီလက်ထက်ကွန်မြက်ခံခဲ့ရတဲ့ဓမ္မအာဇာနည်များအားယဟန်နာတိမြောက်နိုင်ရန်2015ခုနှစ်မှာစတင်စုံစမ်းစစ်ဆေးခဲ့ကြောင်းအစုလိုက်အပြုံလိုက်ကွန်မြက်ခံခဲ့ရတဲ့ကက်သလစ်ဘာသာသူများအနေနဲ့ဆရာတော်ကြီးဂျိုးဆက်ချမာဆလတ်စ်နဲ့အခြား34ပါးကွန်မြက်ခံခဲ့ရကြောင်းမိစားတရားပူဇော်တဲ့နေရာမှာအစုပါကွန်မြက်ခံခဲ့ရတဲ့ဓမ္မအာဇာနည်များကွန်မြက်မခံရမီရဲ့အနေငယ်ပြောင်းရွှေ့ခံထားရတဲ့နေရာမှာပူဇော်ခဲ့တာဖြစ်ပါတယ်။ဝိပုစတောင်းခြင်းနဲ့အတူဆရာတော်ကြီးတို့ရဲ့အဆောင်ရောင်များကိုပြတ်ထားပြီးမှဖြစ်ကြောင်းကိုမြေခံခဲ့ရတဲ့ဆရာတော်ကြီးလွှဲထားတဲ့လော်ဝါကတိုင်ကိုတော့ဆရာတော်ကြီးအော်လီဗီယာကဆောင်ထားကြောင်းရဟန္တာတင်မြောက်နိုင်ရန်စုံစမ်းစစ်ဆေးမှုများလှုပ်ဆောင်ရမှာတာဝန်ခံထားတဲ့ Father Boy ရဲ့မချက်အရာဆရာတော်နဲ့ပြင်သစ်သာနာပြုဖို့တော်ကြီးတို့ကိုမြေခံခဲ့ရတဲ့လော်နဲ့ကမ္ဘောဒီးယားနိုင်ငံများမှာလူအပ်တဲ့အချက်လက်ခိုင်လုံမှုများကိုမူနိုင်ငံအတွင်းမှာရှိတဲ့ကက်သလစ်ဘာသာသူတို့ရဲ့အကူအညီဖြင့်ရယူပြီးဗာတီကန်ကိုပေးပို့ထားပြီးဖြစ်ကြောင်းပြောကြားခဲ့ပါတယ်။1980ခုနှစ်မှာ1989ခုနှစ်များအတွင်းခမာနီအုပ်ချုပ်စဉ်လူနှစ်သန်းနီးပါးအားတပ်ဖြတ်ခဲ့ကြောင်း၎င်းတို့အနေနဲ့ကက်သလစ်ဘာသာသူများဓမ္မဆရာများသာသနာပြုများ
များလည်းပါသွားခဲ့ကြောင်းဓမ္မအာဇာနည်စည်းရုံးမှာကမ္ဘောဒီးယားနိုင်ငံတစ်ခုမှသာမဟုတ်ဘဲဗီယက်နမ်နဲ့ပြင်သစ်တို့မှလည်းပါဝင်နေလို့ဆိုထားခြင်းကိုရှလွန်မောတရင်အရာသိရှိရပါတယ်။ဂျမစစ်စတန်လူစီယာတနအောင်ပါရှင်။
ချစ်ဖြောင်းတောက်တဲ့လုပ်လာတွေဝေစားတယ်လူသားကလာမကောင်းများကြောင့်ကြူရအောင်ပုံနေကုန်းတကုန်းဝေလောဘရဲ့မြန်မဆဲဝေမိလီတော့လူကြီးမတရားပြင်အရာကြီးတရားရာကိုလုံရရတယ်မမာနာတရားလန်ထူကြခရစ်တုရဲ့မြစ်တာဘာဝနာကိုအစဉ်ပွားစေလောကကိုသစ်လွင်တာအောင်ဒီစံတာချွင်သင်္ခါလေးချစ်စစ်မှဒီကဘာကိုချစ်ချင်တော့သူညီများဆောင်ကြစို့တော့မင်္ဂလာပါရှင် Radio Veritas Asia အာရှသမတရားအတံလွင့်ဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်တဲ့မိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါရယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှသမတရားအတံလွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတံလွင့်လို့ပြပါသည်ဩဒါရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ